ရှင်လုကာဧဝံဂေလိကျမ်းအခန်းကြီး30အခန်းငယ်73ကနေ76မှာယေရှုဖျားရှင်ကနောင်တမရတဲ့မြို့များကိုတတိပေးတော်မူတယ်။လာဇရုနဲ့တထေးကြီးရဲ့ပုံဥပမာမှာတထေးကြီးကလာဇရုကိုလောကသို့ပြန်စေလွတ်ပြီးသူ့ရဲ့ညီအကိုများကိုတတိပေးဖို့တောင်းဆိုခဲ့ပါတယ်။မိုးစေနဲ့ပရောဖက်တို့ရဲ့ဇကားကိုနားထောင်ရင်နောင်တရကြမယ်။နားမထောင်ရင်နောင်တရကြမှာမဟုတ်ဘူး။မိုးစေနဲ့ပရောဖက်တို့ရဲ့ဇကားကိုမှနားမထောင်ရင်တေတဲ့သူပြန်ရှင်ပြီးတော့လာတတိပေးလေယုံမှာမဟုတ်ဘူး။ဒီလိုပါပဲလောကကြီးမှာယနေ့ခေတ်မှာလူတချို့တွေ့ကြုံနေရတဲ့အန္တရာယ်များရှိနေတယ်။အယက်သေးစားတောက်စားမူရစ်ခြင်းနဲ့မူရစ်စေဝါမိဝဲခြင်းဤအရာများဟာမိမိကိုယ်ကိုလည်းအကျိုးမပြုတဲ့အပြင်သူတပါးကိုပါအနှောက်ယှက်ဖြစ်စေရာအကြောင်းဖြစ်ပါတယ်။ဤအရာများကိုမိဝဲခြင်းကြောင့်အသက်အန္တရာယ်အမျိုးမျိုးကြုံတွေ့ကြရတယ်။ဤအရာများကိုမိဝဲခြင်းကြောင့်လူသက်တမ်းစေအောင်မနေကြရဘူး။ဤအရာများကိုမိဝဲခြင်းကြောင့်ကိုယ့်ရဲ့အရှိမဖြစ်နေတဲ့အရာများကိုကြည့်ပြီးသင်ခန်းစာမယူကြဘူး။မိဝဲရင်မိဝဲရင်နဲ့ပဲတူညီသောလမ်းကိုလိုက်နေကြတယ်။ဘုရားသခင်ရဲ့တရားစီရင်ခြင်းကိုရင်ဆိုင်ရမယ့်မြို့တွေဟာဘုရားသခင်ရဲ့နိုင်ငံတော်ကိုလက်မခံကြလို့ဘုရားသခင်ရဲ့နိုင်ငံတော်ကိုညှင်းပယ်ကြလို့ဖြစ်ပါတယ်။ဘုရားသခင်ရဲ့တရားစီရင်ခြင်းကိုရင်ဆိုင်ရမယ့်မြို့များဟာနောင်တမရကြလို့တရားစီရင်ခြင်းကိုရင်ဆိုင်ကြရတာဖြစ်ပါတယ်။ရောမဩဝါဒစာအခန်းကြီး14အခန်းငယ်18မှာအကြောင်းမူကားဖျားသခင်ဤနိုင်ငံတော်သည်စားခြင်းနှင့်တောက်ခြင်းမဟုတ်ဘဲဖြောက်မှတ်ခြင်းငိမ့်ချမ်းတာယာခြင်းနှင့်ဝိညာဉ်တော်မျက်၌ဝမ်းမြောက်ရွှင်လန်းခြင်းတို့ဖြင့်ဖြစ်၏လို့ရှင်ပေါ်လူကတတိပေးဆုံးမထားပါတယ်။သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။